ကျွန်တော်တို့ဒီပုံဆွဲမဲ့သူတွေအနေနဲ့ကျွန်တော်တို့ဒီပုံမဆွဲခင်မှာပထမဦးဆုံးကျွန်တော်တို့အသုံးပြုတဲ့ဒီ cross hair နဲ့ကျွန်တော်တို့ဒီ pick ပေါက်ကိုကျွန်တော်တို့သုံးလို့အဆင်ပြေမဲ့ site ဖြစ်ဖို့အတွက်ကိုဒီ site ကိုပြောင်းထားဖို့လိုအပ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဒီ site လေးတွေပြင်ထားဖို့အတွက်ကဒီ option ထဲမှာတွားပြီးတော့ပြင်ရမှာဖြစ်ပါတယ်ဒီ site ကသူ default ပေးထားတဲ့ site ကသုံးလို့ပုံဆွဲတဲ့သူတွေနဲ့သုံးမှုအတွက်ကိုတခါတလေကြာရင်အဆင်မပြေပါဘူးအဲ့ဒါကြောင့်မလို့ပုံဆွဲတဲ့သူတွေအများဆုံးသုံးလို့ကောင်းတဲ့ site အနေထားလေးရဖို့အတွက်ကိုပြင်ထားဖို့လိုအပ်ပါတယ်အဲ့ဒီတော့ဒီ cross hair နဲ့ကျွန်တော်တို့ pick ပေါက်ဒီ selection ပေါက်ရွေးဖို့အတွက်ကိုကျွန်တော်တို့ option တွေကိုတွားဖို့လိုအပ်ပါတယ်အဲ့ဒီတော့ကျွန်တော်တို့ command line မှာ op enter ဆိုပြီးတော့ရိုက်လိုက်ပါမယ် option enter ရပြီကျွန်တော်တို့ display တွေကိုတွားမယ် display ထဲမှာဒီ cross hair site လေးရှိတယ် cross hair site လေးကိုဒီကိုကြိုက်တဲ့ site အနေထားကိုထားလို့ရတယ်တချို့သူကတော့90လောက်ထားတယ်တချို့အကြီးကြိုက်တဲ့သူတွေကကြတော့ကျွန်တော်တို့100လောက်ထားပြီးတော့ဆွဲကြတယ်ဒီ100လောက်ထားပြီးဆွဲမယ်ဆိုရင်ဒီ model မျက်နှာပြင်တစ်ခုလုံးကိုဒီ cross hair ကခြုံလွှမ်းနေမှာဖြစ်တယ်ပေါ့နော်အဲဒီတော့ကိုကြိုက်တဲ့လောက်ထားလို့ရတယ်ကျွန်တော်ကတော့90လောက်ပဲထားပြီးတော့ဆွဲတယ်ဒါကကြတော့ကျွန်တော်တို့ cross hair ထားရမယ် site ပါဒါတော့ကိုကြိုက်တယ်လို့ထားလို့ရပါတယ်နောက်တစ်ခုကကြတော့ကျွန်တော်တို့ဒီ pick ပေါက်ကြတော့ကျွန်တော်တို့ selection တွေကိုတွားမယ် selection ထဲမှာ pick ပေါက် site ကိုကြိုက်တဲ့လောက်ထားလို့ရတယ်အဲဒီတော့ကျွန်တော်ကတော့ဒေါ်လာလောက်လေးပဲထားပါတယ်ဒါကိုအဆင်ပြေတဲ့လောက်ထားလို့ရတယ်ဒါဆိုရင်ပုံဆွဲမဲ့သူတွေနဲ့ပုံမဆွဲခင်မှာဒီကိုသုံးမဲ့ကိုယ့်ရဲ့ဒီ cross hair နဲ့ဒီ pick ပေါက် site လေးကအသုံးပြုလွယ်ကူကူနဲ့အသုံးပြုအောင်လွယ်ကူဖို့အတွက်ကိုပထမအဆုံးအနေနဲ့ဒီ site လေးတွေပြောင်းထားဖို့အတွက်ကိုလိုအပ်ပါတယ်ကိုကြိုက်တဲ့ site လေးတွေရပြီဆိုရင်ကျွန်တော်တို့ apply နဲ့ okay ကိုနှိပ်လိုက်ပြီဆိုရင်ကျွန်တော်တို့လုပ်လို့ရဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဒီ site လေးတွေကဒီတစ်ခုခုကိုဥပမာ pick up ပေါက်လုပ်ရှင်နေဆိုရင်ဥပမာ line တစ်ခုခုဆွဲပြီးတော့ဒီအကောင်လေးကို pick up ပေါက်လုပ်ရှင်နေဆိုရင်ကျွန်တော်တို့ကြည့်လိုက်တာနဲ့သူ့ရဲ့ဒီပေါက်လေးရဲ့အတိုင်းတာလေးကဒီ line လေးကိုခြုံငုံပြီးတော့ slap ပေးလို့ရတဲ့အနေအထားမျိုးလေးရောက်ရှိသွားမှာဖြစ်ပါတယ်ဒါလို့ဆိုရင်တော့ဒီ cross hair နဲ့ pick up ပေါက်ဒီ site လေးကိုဘယ်လောက်ထားမယ်ဆိုတဲ့ဟာလေးကိုသဘောပေါက်ပြီလို့ထင်ပါတယ်ကျွန်တော်တို့ AutoCAD လေ့ကျင့်တဲ့သူတွေအနေနဲ့ပထမဦးဆုံးဒီ AutoCAD မဆွဲခင်မှာကျွန်တော်တို့ဒီဖြစ်တတ်တဲ့အားလေးတစ်ခုရှိပါတယ်ဒါကကြတော့ဘာလဲဆိုတော့ကျွန်တော်တို့ဒီမှာဒီက2 bar တွေ ribbon တွေကျွန်တော်ပျောက်သွားတယ်ပေါ့နော်မတော်တဆဒီ AutoCAD ထဲမှာပဲကိုမောက်ကိုဟိုရွှေ့ဒီရွှေ့ဟိုနှိပ်ဒီနှိပ်နဲ့တခါတည်းရရင်မတော်တဆပျောက်သွားတဲ့အခါမျိုးတွေဖြစ်တတ်ပါတယ်အဲ့လိုမျိုးဖြစ်သွားတဲ့အခါကျရင်ကျွန်တော်တို့ဒီစပြီးတော့လေ့ကျင့်တဲ့သူတွေအနေနဲ့ကဘယ်ကနေဘယ်လိုပြန်ရှာမလဲဒီမှာ2 bar တွေမတွေ့တော့ဘူးဆိုတော့ဒီ dimension တိုင်းမှုအတွက်ကိုဘယ်လိုတွေပြန်လုပ်ရမှမသိဘူးဖြစ်တတ်ပါတယ်ကျွန်တော်တို့တွေလည်းတခါတည်းကြရင်ဒီ AutoCAD ဆွဲတဲ့အချိန်တော့ဒီ ribbon ပျောက်သွားရင်ဘာလို့လောက်ရမှမသိဘူးအဲ့လိုမျိုးတွေပေါ့နော်သူများကိုလှမ်းမေးရတာပေါ့အဲ့လိုမျိုးဖြစ်သွားခဲ့တယ်ဆိုတော့ကိုယ်ဆက်မှာပေါ့နော်ကိုတစ်ခုနှိပ်လိုက်လို့ဒီလိုမျိုးဖြစ်သွားခဲ့တယ်ဆိုရင်ကိုယ့်ရဲ့ဒီ ribbon ကိုပြန်ခေါ်တဲ့ပုံစံလေးကိုကျွန်တော်ပြပါမယ်အခုဆိုရင်ကျွန်တော်မှာ ribbon ပျောက်နေပါပြီ ribbon တွေမှာမရှိတော့ပါဘူးဒီ2 bar တွေဘာမှမရှိတော့ဘူးအဲ့ဒါဆိုရင်ကျွန်တော်တို့က ribbon ကိုဘယ်လိုပြန်ခေါ်မလဲဆိုတော့ကျွန်တော်တို့သူ့ရဲ့ဒီ command line မှာကျွန်တော်တို့ command မှာပေါ့နော်ကျွန်တော်တို့ ribbon ဆိုပြီးတော့စာလေးရိုက်လိုက်တာနဲ့ကျွန်တော်တို့ပြန်ပေါ်လာမှာဖြစ်ပါတယ်လွယ်လေးပါRIBBON ribbon ဆိုပြီးတော့ရိုက်လိုက်ပါပြီးတော့ under ခောက်လိုက်ပါ under ခောက်လိုက်တယ်ဆိုတာနဲ့ဒီ2 bar တွေအကုန်လုံးဒီပြန်ပေါ်လာမှာဖြစ်ပါတယ်အဲဒါဆိုကျွန်တော်တို့ဒီမှာစပြီးတော့ပြန်သုံးလို့ရပါပြီကျွန်တော်တို့အကယ်ကိုကပုံဆွဲတချို့ပုံဆွဲလူတွေကြတော့ဒီ model တစ်ခုလုံးကိုမြင်ကျင်တယ်ဒီ command ကိုမှအရင်ကျွမ်းတဲ့သူတွေကြတော့ဒီ ribbon ကိုဒါ2 bar တွေကိုဒီမှာမမြင်ချင်ဘူးပေါ့နော်အဲ့လိုမမြင်ချင်ဘူးဆိုလဲပုံဆွဲတဲ့အခါမှာကိုကမမြင်ချင်ဘူးဆိုလဲဖျောက်ထားလို့ရပါတယ်အဲ့လိုဖျောက်မယ်ဆိုရင်ကျွန်တော်တို့ရဲ့ဒီ command line မှာကျွန်တော်တို့ ribbon close ဆိုပြီးတော့ရိုက်လိုက်လို့ရပါတယ် ribbon close ဆိုရဒီမှာပေါ်နေပါပြီအဲ့ဒါလေးကိုကျွန်တော်တို့ under ပေးလိုက်ပါဒါဆိုရင်ကျွန်တော်တို့ဒီမှာဒီ ribbon ကြီးကအကုန်လုံးပျောက်သွားမှာဖြစ်ပါတယ်အဲ့ဒါဆိုရင် AutoCAD မဆွဲခင်မှာမတော်တဆအနေနဲ့ကိုယ့်ရဲ့2 bar တွေပျောက်သွားတဲ့အခါမျိုးတွေကြာရင်ဘယ်လိုလွယ်ကူကူနဲ့ပြန်ခေါ်ရမယ်ဆိုတဲ့ဟာလေးကိုလည်းသိထားဖို့လိုအပ်ပါတယ်ကျေးဇူးတင်ပါတယ်